မင်္ဂလာပါရှင်နေ့စဉ်တင်ဆက်ပေးနေကြဒေါ်လန်နုပညာသတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့လူစင်ထုတ်ဒေါ်လန်ရုပ်ရှင်ကတောင်ကိုရီးယားမှာပြသမယ့်အကြောင်းအဆိုတော်ရှောင်းလမုံမှဒေါ်လန်ရဲဘော်များစီးပွားကူတမှုအတွက်လှူဒန်းခဲ့တဲ့အကြောင်းကီယင်ဆိုရမာလီမှာတထူဝါဝါရှင်တန်ဒီစီမှာဖျော်ဖြေမယ့်အကြောင်းနဲ့ကမ်ပိန်းအောင်မြင်စွာပြီးဆုံးခြင်းနဲ့အတူကိုမင်းကိုနိုင်ပကြီးကကန်တူးရှင်ရွေးချယ်ခဲ့တဲ့အကြောင်းစတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်းတွေကိုမတင်ဆက်ခင်ပရိသတ်တွေအနေနဲ့ကျမတို့ဝင်းဝင်း entertainment ကနေနေ့စဉ်တင်ဆက်ပေးနေတဲ့တော်လန်နုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပုံမှန်ကြည့်ရှုခန်းစားနိုင်ဖို့ကျမတို့ဝင်းဝင်း entertainment YouTube channel လေးကို like and subscribe နှိပ်ပေးသွားကြဖို့တောင်းဆိုလိုက်ရပါတယ်ရှင်ဂရီနီဗီရဲ့အစီအမည်မှာပြည့်အမှန်အခြေအနေများကိုစိတ်အင်တွေကရိုက်ကူးထားတယ်လူစင်တို့တော်လန်ရုပ်ရှင်ကားကိုတောင်ကိုရီးယားနိုင်ငံချွန်းနမ်းမြို့မှာစတင်ပြသသွားမှာဖြစ်ပါတယ်ရုပ်ရှင်ကိုလာမယ့်ဇူလိုင်လ28ရက်နေ့တနင်္ဂနွေနေ့နေ့လယ်2နာရီချိန်မှာချွန်းနှမ်းမြို့ရဲ့ဘောလုံးစင်တာခန့်မှမှာပြသသွားမှာဖြစ်ပါတယ်။အခုလိုတော်လန်ရေးရုပ်ရှင်ပြသနိုင်ရေးအတွက်တောင်ကိုရီးယားမှပွဲစီတင်သူတွေကတော့အခုလိုတော်လန်ရေးကာလမှာတိုက်ပွဲပေါင်းများစွာနဲ့အပြင်းထန်ဆုံးစီးရေးအခြေအနေကြားမှာစစ်အာဏာရှင်ကိုထူးချွန်ပြောင်ပြောက်စွာတော်လှန်နေကြတဲ့ရဲဘော်တွေနဲ့အတူရှိနေကြောင်းပြသတဲ့အနေနဲ့လူစင်ဟုတ်တော်လန်ရေးရုပ်ရှင်ကားကိုမဖြစ်မနေအားပေးဝန်းရံကြဖို့တောင်ကိုရီးယားမှမြန်မာပြည်သက်များကိုတိုက်တွန်းထားပါတယ်။ဒါကြောင့်တောင်ကိုရီးယားမှမြန်မာပြည်သက်များအနေနဲ့ဂရီနီပီရဲ့စစ်မြေပြင်အခြေအနေဖြည့်ရမှန်ကိုအခြေခံရိုက်ကူးထားပြီးခြေရန်စစ်မြေပြင်မှာတိုက်ပွဲဝင်နေတဲ့ရဲဘော်ရဲပြင်ညီကိုမောင်နှမများကိုယ်တိုင်ပါဝင်တရုတ်ဆောင်ထားကြတဲ့လူစင်ဟုတ်တော်လန်ရေးရုပ်ရှင်ကိုကြည့်ရှုနိုင်ပြီးဖြစ်ကြောင်းသတင်းကောင်းပါအပ်ပါတယ်ရှင်။ဆက်လက်ပြီးအဆိုတော်ရှောင်းလမုံမှတော်လန်ရေးရဲဘော်များစေဝါကူတာမှုအတွက်လှူဒန်းခဲ့တဲ့အကြောင်းတင်ဆက်ပေးကြပါတယ်။ကျင်းနိုင်တာတဦးဖြစ်တဲ့အဆိုတော်ရှောလမုံကမီဇိုရန်ပြည်နယ်အိုင်ဇောမြို့မှာစေဝါကူတမှုခံယူနေတဲ့တော်လန်ရေးရဲဘော်များထံသို့ရူပီ 9,300 ကျော်မြန်မာငွေကျပ်45သိန်းကျော်ကိုလှူဒန်းခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လ29ရက်နေ့နဲ့ဇူလိုင်လ5ရက်နေ့မှာကျင်းပပြုလုပ်ခဲ့တဲ့အဆိုတော်ရှောလမုံရဲ့အွန်လိုင်းတကူတော်ဖျော်ဖြေပွဲမှာနိုင်ငံအသီးသီးမှပရိသတ်များထဲ့ဝင်လှူဒန်းထားတဲ့အလှူငွေများကိုတော်လန်ရေးရဲဘော်များအတွက်ပြန်လည်လှူဒန်းခဲ့တာပဲဖြစ်ပါတယ်။အဆိုတော်ကျော်လမုံက၃နှစ်လုံးလုံးဒူးထောက်ပြီးဖျားသခင်စီစူတောင်းနေုံနဲ့မလုံလောက်ဘူးအသက်ဆုံးပြီးတိုက်ပွဲဝင်နေတဲ့တော်လည်ရင်ရဲဘော်တွေအတွက်တက်နိုင်တဲ့ဘက်ကနေသူတို့လက်ဖက်ရည်ဖို့ဖြစ်ဖြစ်အကျိုးပြုခြင်းလို့အမေဆောက်ပေးတဲ့ကိုအိမ်ကိုထားခဲ့ပြီးမီဇိုရန်ဘက်ကူလာတာပါဒီတော်လည်ရင်မပြီးမချင်းပါဝင်သွားဖို့ရှိပါတယ်လို့ပြောပါတယ်မီဇိုရန်ပြည်နယ်အိုင်ဇောမြို့ကစေယုံသုံးခုကစေဝါကူတမှုခံယူနေတဲ့တော်လန်ရေးရဲဘော်တွေကိုအလှူငွေများလှူဒန်းပြီးအမြင့်အာယုံဆုံးရှုံးခဲ့ရတဲ့မီတူဘီနယ် CNO တော်လန်ရေးရဲဘော်တွေစီးသို့ရိတ်ခါအဖြစ်ဆန်အိတ်20ကျော်ကိုထပ်မံလှူဒန်းခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးကီယင်ဆိုရမာလီမာတတူဝါဝါရှင်တန်ဒီစီမှာပြောပြမယ့်အကြောင်းတင်ဆက်ပေးပါဦးမယ်။ပရိသတ်ချစ်တော်ကီယင်ဆိုရမာလီမာတတူဝါကလာမယ့်ဇူလိုင်လ20ရက်နေ့မှာအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမှာပြုလုပ်ကျင်းပမယ့်တော်လန်ရေးရမုံငွေပွဲအတွက်ဂီတဖျော်ဖြေပွဲမှာပါဝင်တီဆိုဖျော်ဖြေသွားမှာဖြစ်ပါတယ်။အဆိုပါဂီတဖျော်ဖြေပွဲမှာမတ်တထူဝါနဲ့အတူတီးတန်ရှင်တွေဖြစ်ကြတဲ့နင်းစီမေ၊ညီပူလေး၊ဖိုဖန်၊ဂျွန်တန်ကားတို့ကပါဝင်တီဆိုဖျော်ဖြေသွားမှာဖြစ်ပြီးဆိုမိုးဦး၊ကော်မူ၊ဖုံးမြင့်မောင်၊လင်းထက်နဲ့စာလောလာတို့ကပါဝင်တီးခတ်သွားမှာဖြစ်ပါတယ်။ဂီတဖျော်ဖြေပွဲမစတင်ခင်နေ့လယ်တနာရီမှညနေ9နာရီချိန်ထိအစားအသောက်များကိုရောင်းချပေးသွားမှာဖြစ်ပြီးဂီတဖျော်ဖြေပွဲကိုတော့ညနေ9နာရီမှည8နာရီချိန်ထိကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ဂီတဖျော်ဖြေပွဲကိုဝါရှင်တန်ဒီစီ Western High School 12401 Derudia Silver Spring MD 20906 မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးအဆိုတော်မှာတထူဝကလည်းလာရောက်အားပေးကြဖို့ဝါရှင်တန်ဒီစီမှာရှိတဲ့ပရိသတ်တွေကိုဖိတ်ခေါ်ထားပါတယ်ရှင်။ဆက်လက်ပြီးကမ်ပိန်းအောင်မြင်စွာပြီးဆုံးခြင်းနဲ့အတူကိုမင်းဟိုနိုင်ပကြီးကကန်တူးရှင်များရွေးချယ်ခဲ့တဲ့အကြောင်းတင်ဆက်ပေးကြပါတယ်။တော်လန်ပြည်သူတွေအားလုံးရဲ့စူပေါင်းအားနဲ့အောင်မြင်စွာပြီးစီးခဲ့တဲ့ 61 from B1 ကမ်ပိန်းအတွက်ကျေးဇူးတုံ့ပြန်တဲ့အနေနဲ့ကိုမင်းကိုနိုင်ရေးဆွဲထားတဲ့ပကြီးကားများရဲ့ကန်တူးရှင်များကိုမဲနာရွေးချယ်ခဲ့ကြပါတယ်။ကမ်ပိန်းစီစဉ်သူတွေကပကြီးကားကန်တူးရှင်တွေအဖြစ်ပေါင်မဲနံပါတ် 141649, 136139နဲ့ 137110 ဖြစ်ကြောင်းကြေညာခဲ့ပြီး OFV Fundraiser များမှတစ်ဆင့်ဆက်သွယ်ကပေးပို့သွားမည်ဖြစ်ကြောင်းတီးပေးထုတ်ပြန်ထားပါတယ်။
အစောပိုင်းကိုမင်းကိုနိုင်ရဲ့ဒီဂျစ်တယ်ပရင့်ပကြီးကပေါင်မဲများအတွက်ကံမင်းစီစဉ်သူတွေကလိုက်လွင့်ကရွေးချယ်ပေးခဲ့တာဖြစ်ပြီးလိုက်အစီအစဉ်မှာပါဝင်တဲ့ရဲဘော်များကကံစမ်းမဲမင်းများကိုလှည့်ကမဲပေါက်ပေးခဲ့ကြတာဖြစ်ပါတယ်။တောင်ပိုင်းတိုင်းအီအာအိုစုမိုးနယ်မြေတွေကတပ်မဟာတစ်ခုမှာအောင်မြင်စွာထုတ်လုပ်နိုင်ခဲ့တဲ့63မမလက်နက်ကြီးများဆက်လက်ထုတ်လုပ်နိုင်မှုရည်ရွယ်
ပါဝင်ခဲ့ကြတဲ့ပြည်သူတဦးချင်းစီတိုင်းကိုလည်းကျေးဇူးတင်ရှိကြောင်းကမ္ဘိန်စီစဉ်သူတွေကပြောခဲ့ပါရဲ့ရှင်။ကျမကຫນွေဦးမေပါ။